ရွေးကောက်ပွဲမဲဆွယ်မှုတွေမှာအကုန်ကြအသက်တာဆုံးနဲ့အထည်ရောက်ဆုံးနည်းလမ်းကတော့ AI ဉာဏ်ရည်တူနည်းပညာသုံးပြီးတော့လိုရာစာသားနဲ့ရုပ်ပုံအလိုလျောက်ဖြည့်ဆည်းပေးနိုင်တဲ့စနစ် Generative AI ပဲဖြစ်ပါလေ The models are getting better very rapidly. AI နည်းပညာနဲ့ဖန်တီးထားတဲ့စနစ်တွေကတိုးတက်တာအယံမြန်လာပါတယ်။အသစ်ထွက်တဲ့စနစ်တွေကတစ်ခုတည်းတစ်ခုတိတိတတ်တာပိုကောင်းလာတာကိုအပတ်တိုင်းလိုလိုတွေ့နေရပါတယ်။ကျန်နိုင်ငံလုံးအတိုင်းအတာနေရောဒေသအတွင်းမှာပါမဲဆွေရမှာအင်မတန်အသုံးဝင်တဲ့အရာပဲဆိုပြီးနိုင်ငံရေးလေးလာသုံးသက်သူတွေကပြောပါသေးတယ်။ Think about the campaign that does not have digital staff at all.Digital နည်းပညာဆိုင်ရာဝန်ထမ်းမရှိတဲ့မဲဆွယ်စည်းရုံးအဖွဲ့ဆိုရင် Digital နည်းနဲ့ဖြန့်ဖြူးနိုင်တဲ့အစီအစဉ်တွေလည်းထွက်လာမှာမဟုတ်ပါဘူး။ Generative AI စနစ်ကောင်းတစ်ခုရှိရင်တော့ကိုလိုချင်တာကိုဖန်တီးနိုင်မှာပါ။မဲဆွယ်စည်းရုံးရေးမှာငွေကောင်းကောင်းသုံးနိုင်တဲ့ကိုယ်စားလှယ်လောင်းနဲ့ရှင်ရတဲ့အခါမှာအသုံးဝင်မှာပါ။ AI ကအဓိကကြရတဲ့ခန္ဓာမှာရှိနေပါတယ်။Higher Ground Labs Company က Democratic Party နဲ့လော်ဝဲရင်ကိစ္စရက်တွေအတွက်နည်းပညာဖွံ့ဖြိုးပေးနေတဲ့နေရာမှာရင်းနှီးမြှုပ်နှံထားတာပါ။ AI နည်းပညာကိုနိုင်ငံရေးမှာအသုံးချရမှာနည်းလမ်းမမှန်သုံးဖို့ကအဓိကပဲလို့သူကပြောပါလေ I don't really know exactly what every Republican campaign would say their standards are, but I do know that Democrats... Republican မဲဆွယ်စည်းရုံးရေးဖွဲ့တိုင်းကသူတို့ရဲ့စံနှုန်းတွေဘယ်လိုသတ်မှတ်ထားလဲတော့ကျွန်မအတိအကျမသိပါနဲ့လေ။ကျမသိတာကတော့ဒီမိုကရက်တွေကဒီနည်းပညာတွေကိုစံနှုန်းမြင့်မြင့်ထားပြီးတော့သုံးသွားမှာပါ။ဒါကြောင့်မလို့ AI ကိုကျင့်ဝတ်နေမင်းကြီးအလွဲသုံးစားလုပ်မှာကိုကျမတော့မစိုးရိမ်ပါဘူးရှင်။2016ခုနှစ်တုန်းကထရန့်မြေမဲဆွယ်စီယုံရဲ့အဖွဲ့ကသူမတူတဲ့လူမှုကွန်ရက်ကြော်ညာတဲ့နီလန်းကိုသုံးပြီးလူတဦးချင်းစီအတွက်ရေးထားတဲ့ပုံစံစာသားတွေကိုပေးပို့ခဲ့ပါလေ။ပြည်ထောင်အခြေစိုက် Cambridge Analytica ကုမ္ပဏီနဲ့လက်တွဲပြီးတော့အရေးပါတဲ့ American ပြည်နယ်တွေကမဲဆန္ဒရှင်တွေကိုပြစ်မှတ်ထားလွှမ်းမိုးခဲ့တာပါ Cambridge Analytica ကုမ္ပဏီက Facebook သုံးဆွဲသူတန်းနေချီရဲ့ကိုယ်ရေးအချက်အလက်တွေကိုအသုံးပြုပြီးတော့2016 American သမ္မတရွေးကောက်ပွဲရလဒ်အပေါ်မှာတက်ရောက်အောင်လှုံ့ဆော်ခဲ့တာပါထရမ့်ရဲ့2024 Internet စာမျက်နှာကိုဖန်တီးပြီးတော့ထိန်းချုပ်တဲ့ကုမ္ပဏီ Campaign Nucleus က Brad Basel ကထရမ့်မဲဆွယ်စည်းရုံးရဲ့အဖွဲ့အချက်လက်နဲ့ digital လှုပ်ဆောင်မှုဆိုင်ရာအကြီးတန်းအကြံပေးအဖြစ်လဲလောက်ကင်ခဲ့တာပါ။ဉာဏ်ရည်တူနည်းပညာကမဲဆန္ဒရှင်တွေရဲ့အချက်လက်တွေကိုသုံးသပ်ပြီးတော့လူတဦးချင်းစီကိုရေးတဲ့ပုံစံစာသားတွေနဲ့ email ကြော်ညာအများကြီးကိုတစ်ပြိုင်တည်းထဲဖန်တီးနိုင်ပြီးတော့ဝန်ထမ်းတွေကိုပိုက်ဆံပေးပြီးတော့လေကြိုတင်မဲ like ကောက်နိုင်တဲ့အကြောင်းဒီနေ့အစောပိုင်းမှာကျင်းပတဲ့ Freedom Fest အစည်းအဝေးမှာ Brad Basel ကပြောခဲ့ပါလေ။ A couple years.You're going to be able to have this running for office on your cell phone. An AI device တွေအတွင်းမှာလက်ကင်ဖုန်းတစ်လုံးပဲသုံးပြီးရွေးကောက်ပွဲဝင်ပြိုင်နိုင်တော့မှာပါ။ AI နည်းပညာသုံးပြီးသတင်းကြေညာချက်ထုတ်နိုင်ပြီးတော့မဲဆွယ်စည်းရုံးရေးဆိုင်ရာ email စာတောင်တွေကိုလည်း AI ကရေးပေးပါလိမ့်မယ်။ရန်ပုံငွေရှာတဲ့နည်းပညာနဲ့တခြားလိုအပ်တာတွေအားလုံးကိုလက်ကင်ဖုန်းကနေတဆင့်လှုပ်ဆောင်နိုင်မှာပါ။မဲဆွယ်စည်းရုံးရေးကာလမှာသတင်းပေးပို့ဖို့အတွက်သတင်းဌာနတွေကလည်း AI ဉာဏ်ရည်တုနည်းပညာသုံးပြီးတော့သတင်းရေးခိုင်းမှာကို American မဲဆန္ဒရှင်အားလုံးရဲ့42ရာခိုင်နှုန်းကစိုးရိမ်ကြတဲ့အကြောင်း AP သတင်းဌာနရဲ့စစ်တမ်းမှာဖော်ပြထားပါတယ်ရှင်။